ဆိုတော့ဘုရားသခင်နာမတော်ကိုချီးမွမ်းတယ်ခုနအစမှာကျွန်တော်ပြောပါတယ်လူမစုံတဲ့အတွက်ပြန်ပြောပါမယ်ဘုရားသခင်ကလွန်ခဲ့တဲ့နှစ်ပတ်သုံးပတ်မှာအသင်းတော်မိသားစုများတဖြုတ်ဖြုတ်เนาะတယောက်ပြီးတယောက်ဖျားနာတယ်အိမ်မှာပဲ quarantine နေရတယ်เนาะဘုရားသခင်ကျေးဇူးတော်ကြောင့်ဒီနေ့မှာဆိုရင်ဖြင့်เนาะတချို့တွေကနည်းနည်းချောင်းနည်းနည်းလေးချောင်းဆိုးသေးတာပဲရှိတယ်ကျေးဇူးတော်ကြောင့်အမိုးကလွဲလို့အသင်းတော်ထဲမှာအကုန်လုံးနေကောင်းကြမှာဖြစ်တယ်ဆိုတော့ဘုရားသခင်ကဒီအာကြီးကိုကြော်လွှတ်ခွင့်ပေးတဲ့အတွက်ဘုရားသခင်နာမတော်ကိုအထူးပဲချီးမွမ်းတာဖြစ်ပါတယ်လို့အာမင်ကျွန်တော်ဒီအာကိုပြန်လဲကြော်လွှတ်ခွင့်ပေးတာလဲဘုရားသခင်ကျေးဇူးတော်ဖြစ်တယ်မဖျားသောသူများလဲဘုရားသခင်ကျေးဇူးတော်ချီးမွမ်းစရာဖြစ်ပါတယ်လို့အာမင်အားလုံးပေါ်၌ဘုရားသခင်ကျေးဇူးတော်ချီးမွမ်းတာဖြစ်တယ်ကျေးဇူးတော်လုံလောက်တာဖြစ်တယ်ဆိုတော့အလုံးရေတွက်ဖို့တော့ငါရှေ့စွာပြောပြခြင်းပါတယ်လို့နော်အဲ့ဒါကြောင့်ဖျားတဲ့လူလဲနော်ဖျားတဲ့လူလဲဖျားလို့ပြန်ကြမှာလို့ဝါကြွားဖို့မဟုတ်တယ်လို့ပဲမဖျားတဲ့လူလဲဝါကြွားဖို့မဟုတ်ပဲနဲ့အရာအားလုံးဒီဘုရားသခင်ကြောင့်တက်တက်ဖြစ်တယ်ဆိုတာဘုရားသခင်ကိုသာလျှင်ကျေးဇူးတော်ချီးမွမ်းစရာဖြစ်ပါတယ်ဆိုတာကိုရှေ့ဥစွာပြောခြင်းပါတယ်လို့ရောက်တဲ့ဘုရားရှင်ကောင်းချီးပေးပါစေဆိုတော့ဘုရားသခင်နာမတော်ကိုအထူးပဲချီးမွမ်းတာဖြစ်ပါတယ်လို့ယုံကြည်ပါတယ်အမိုးလည်းမချခင်2ရက်3ရက်မှာပြန်ပြီးတော့မှကျမ်းမာလာမှာပါလို့ဒီနေ့ဒီချိန်မှာပြန်လဲပြီးတော့မှဘုရားသခင်နှုတ်ကပတ်တော်နဲ့ကိုယ့်ရဲ့သက်တာတည်တည်ကိုပြန်လဲတည်ဆောက်ဖို့ဖြစ်တယ်နှုတ်ကပတ်တော်မဝင်ခင်မှာနဲ့ငယ်ကြော်ညာဆရာကတော့ပတ်တိုင်းเนาะ social distancing ကတော့အတတ်နိုင်ဆုံး keep up လုပ်အောင်မိသားစုကိုမိသားစုနဲ့ပဲထိုင်မယ်ပြင်တိုးတာကိုင်တာထိတာတွေမလုပ်ဘဲနဲ့เนาะလာမယ်ထိုင်မယ်ချီးမွမ်းမယ်ချက်ချင်းပြန်သွားမယ်เนาะအဲ့ဒါအကောင်းဆုံးဖြစ်ပါတယ်လို့เนาะဆိုတော့အဲ့ဒါမျိုးပြောတဲ့အခါမှာဂျန်တဲ့အသင်းတော်တွေကိုရှုံချတာမဟုတ်ပေမဲ့လည်း Quad City မှာတချို့အသင်းတော်တွေမဖွင့်သေးဘူးတချို့အသင်းတော်တွေတချို့လူတွေကတို့အသင်းတော်ကိုရှုံချတယ်အပြစ်တင်တယ်တိုက်ခိုက်တယ်အသင်းတော်ဖွင့်လို့ကူးဆက်ကုန်တယ်ဆိုပြီးတော့ GMCC ကူးဆက်ကုန်တယ်ဆိုပြီးတော့မှပြန့်တယ်ကိစ္စမရှိဘူးတို့ဖွဲ့ကဖျားကြောင်းဖွင့်လို့ကူးဆက်တယ်အကုန်လုံးပြန်ကြားမှာပြီတချို့တွေကအခုတည်းမဖွင့်သေးဘူးစင်ကားအိမ်မကကူးနေတာပဲเนาะဆိုတော့ဘုရားသခင်ကိုချီးမွမ်းကိုးကွယ်တဲ့နေရာမှာဘုရားသခင်ကာကွယ်ပါတယ်လို့ပြောခြင်းပါတယ်အာမင်ဘုရားသခင်ဒီတာဝန်ယူသောဘုရားသခင်ဖြစ်ပါတယ်တေမင်းအရေးလွှမ်းမိုးသောခြိုက်ထဲတော့မလျှောက်ရဘူးလို့ကျမ်းစာထဲမှာတခါမှမပြောဘူးလျှောက်ရပေမဲ့လေဆိုတာပဲပါလာဖြစ်တယ်အာမင်ဘုရားသခင်ကမဖျားရဘူးလို့လုံးဝကျမ်းစာထဲမှာမပြောဘူးဖျားရင်လေဒုက္ခမရောက်ရဘူးဆိုတာပဲရှိတာဖြစ်တယ်အာမင်အဲ့ဒါကြောင့်ယုံကြည်သူများဆက်ပြီးတော့မှယုံကြည်ဖို့ရေးကြည့်တာဖြစ်တယ်နော်လူအသွေးအသားနဲ့နေနေတဲ့ယောဂဝင်နိုင်တယ်လူအသွေးအသားနဲ့နေနေတဲ့ကျွန်တော်တို့ဖျားနိုင်တယ်နော်နာမကျန်းဖြစ်နိုင်တယ်သို့ပေမဲ့လည်းဖျားတယ်နာမကျန်းဖြစ်ပေမဲ့လည်းဖျားခြင်းနာခြင်းထဲမှာပြန်လဲကျမ်းမာခြင်းပေးဖို့အလို့ငါဂတိတော်ပေါင်းများစွာဘုရားသခင်ကတန်းစီပြီးတော့မှထားပေးထားတာဖြစ်တယ်အာမင်အဲ့ဒါကြောင့်ယုံကြည်သူများမစိုးရိမ်ပဲနဲ့ပေါ့ပါနဲ့လွတ်လပ်နဲ့စိတ်ချမှုပြည့်နဲ့ဗိမာန်တော်ပုံမှန်ရောက်လာပြီးတော့မှကိုးကွယ်ဖို့လို့ငါရောက်တော့ထပ်မှန်ပြီးတော့မှတိုက်တွန်းခွန်အားပေးတာဖြစ်ပါတယ်လို့ရောက်တဲ့ဘုရားရှင်ထူကောင်းချီးပေးပါစေဘုရားရှင်နာမတော်ကိုချီးမွမ်းတဲ့အပတ်တိုင်းအမြလောက်ယုံကြည်သူများနဲ့တွေ့ဆုံရတဲ့အတွက်လည်းအထူးပဲကျေးဇူးတော်ချီးမွမ်းတာဖြစ်ပါတယ်လို့နော်အိမ်မှာနေတဲ့လူများလည်းကျွန်တော်ယုံကြည်ပါတယ်တပတ်ပြီးတပတ်ပို့ပြီးတော့မှစိတ်ချမှုအပြည့်နဲ့ရောက်လာတော့မှာပါလို့အားလုံးကိုထပ်လောင်းပြီးတော့မှတိုက်တွန်းချင်တာဖြစ်ပါတယ်လို့နော်ဥခိုင်ပြီးတော့မိသားစုတဲ့အားလုံးနေကောင်းပြီကျွန်တော်ထင်တယ်လာမယ့်ပတ်လောက်ဆိုရင်တော့မိသားစုအားလုံးဗိမာန်တော်တို့ရောက်လာနိုင်ပြီလို့ကျွန်တော်ယုံကြည်တယ်ဆိုတော့အမိုးလဲလာမယ့်ပတ်လောက်ဆိုရင်နေကောင်းမှာပါဦးလေးကတော့နည်းနည်းပဲချောင်းဆိုးကြံနေတာဖြစ်တယ်ဆိုတော့အဲ့ဒါမျိုးတပတ်ပြီးတပတ်ပို့ဆောင်တဲ့ဘုရားသခင်ရဲ့ကျေးဇူးတော်ကြီးအတွက်ချီးမွမ်းတာဖြစ်ပါတယ်လို့ပြင်လဲမထင်မှတ်ပဲနဲ့ဆရာမကန်တော်တို့လည်းနှစ်ပတ်ကြော်လောက်ဖျားတယ်ကျေးဇူးတော်ကြောင့်အားလုံးချမ်းမာရှိနေပြီဆိုတော့အားရှိဖို့ပဲလိုတာဖြစ်တယ်ဆက်ပြီးတော့မှအဆူတောင်းပေးမယ်ဆိုတော့လာမယ့်ပတ်ဆိုရင်လည်းဆရာမကန်တော်ကဆက်ပြီးတော့မှဝတ်ပြုချီးမွမ်းခြင်းကိုဆက်ပြီးတော့မှဥဆောင်သွားမှာဖြစ်တယ်ဆိုတာကိုပြောပြခြင်းနဲ့ပြင်လဲမလွဲဘူးဆိုရင်မပြောင်းလဲဘူးဆိုရင်လာမယ့်ပတ်ကြရင်ကျွန်တော်တို့ဧည့်သည်ဆရာရှိမှာဖြစ်တယ်ကန်တက်ကီကဆရာခိုင်သုံးကလာပြီးတော့မှပလင်ချင်းကျွန်တော်တင်းတော်မှာလာပြီးတော့မှဒေသနာဝင်းကမှာဖြစ်တယ်ဆိုတဲ့အကြောင်းလဲထပ်လောင်းပြီးတော့ပြောခြင်းနဲ့ bulletin မှာမထည့်မိလိုက်ဘူးအဲ့ဒါကြောင့်လာမယ့်ပတ်အကြောင်းအမျိုးကြောင့်မပြောင်းလဲရင်တော့ဆရာခိုင်သုံးလာလိမ့်မယ်ဆိုတာကိုလည်းထပ်လောင်းပြီးတော့မှပြောပြခြင်းပါတယ်လို့ဆိုတော့အပတ်တိုင်းကျွန်တော်တို့ယုံကြည်သူများနော်တပတ်တာကာလပတ်လုံးမှာကျွန်တော်တို့ကြုံရတဲ့နော်စိတ်ဒုက္ခသောကတွေဖျားခြင်းနာခြင်းတွေမျိုးစုံတွေအားလုံးကိုဒီကနေ့တပတ်မှာတခါဘုရားသခင်မျက်မှောက်တော်မှာနှုတ်ကပတ်တော်နဲ့အသက်တာတည်တည်ကိုပြန်လဲတီဆောက်ပြီးတော့မှကိုယ့်ရဲ့အတွင်းလူကိုတီဆောက်ပြီးတော့မှတကယ်ပဲခိုင်မာစွာနဲ့တပတ်ချင်းစီတိုင်းကိုဆက်ပြီးတော့မှနင်သွားဖို့ဖြစ်တယ်ဆိုတာကိုရှေ့စွာပြောပြခြင်းပါတယ်လို့အဲ့ဒါကြောင့်ယုံကြည်သူများနော်နှုတ်အသင်းတော်ဆိုတာနှုတ်ကပတ်တော်ရဲ့အမိတဟဲပြုရာနေရာလို့တိမောသေထဲမှာပြောထားပါတယ်ပြန်ပြောမယ်နော်
အသင်းတော်ဆိုတာဒီနှုတ်ကပတ်တော်ရဲ့အမိတဟဲပြုရာနေရာဖြစ်သောကြောင့်အသင်းတော်ကိုမစွန့်ဘဲနဲ့ဘုရားเจ้าနဲ့မဝေးဘဲနဲ့ပုံမှန်အတတ်နိုင်ဆုံးအိယာပေါ်မှာလဲနေတာလွယ်လို့ဗိမာန်တော်တို့အတတ်နိုင်ဆုံးရောက်လာပြီးတော့မှယုံကြည်သူများနဲ့မိသားဖွဲ့လျက်တွေ့ကြလျက်ပြုံးပြကြလျက်နှုတ်ကပတ်တော်နဲ့တိဆောက်ပြီးတော့မှတပတ်ချင်းစီတိုင်းကျွန်တော်ရဲ့အမှုရာခတ်သိမ်းကိုအဲ့ဒီခွန်အားနဲ့ရင်ဆိုင်တတ်ဖို့လို့ငါအားလုံးကိုတိုက်တွန်းခွန်အားပေးတာဖြစ်ပါတယ်လို့ဆိုတော့ကျွန်တော်တို့တပတ်ချင်းစီတိုင်းမှာဝိညာဉ်ခွန်အားယူဖို့ဖြစ်တယ်ဆိုတော့မနက်ဖြန်နဲ့စပြီးတော့မှလုပ်ငန်းခွင်မှာသွားမယ်လူမှုရေးလုပ်ကြမယ်ဟိုသွားဒီသွားကြမယ်အမျိုးအစုံကြုံရမှာဖြစ်တယ်တို့ပေမဲ့လည်းဒီကနေ့ကြားနာရတော့နှုတ်ကပတ်တော်ကတပတ်ချင်းစီတိုင်းမှာကျွန်တော်ရဲ့အသက်တာကိုပဲ့ပြင်လမ်းပြထိမ့်သိမ်းသွားဖို့လို့ငါအမှဒါမှအရေးကြီးတာဖြစ်ပါတယ်လို့အာမင်အဲ့ဒါကြောင့်ပတ်ချင်းစီတိုင်းကျွန်တော်လည်းနှုတ်ကပတ်တော်ဝေငှဖို့အသေးချာဆက်ကတ်တယ်သေချာပြင်ဆင်တယ်ဝိညာဉ်တော်ဘုရားသခင်နိုးဆော်တဲ့ဥစ္စာပဲယူဆောင်လာတာဖြစ်သောကြောင့်ယုံကြည်သူများတော့တထောင်တနေရာသင်တို့ကိုဘုရားသခင်နှုတ်ကပတ်တော်ကအပတ်ချင်းစီတိုင်းစကားပြောမှာပါလို့နော်ယုံကြည်မျှော်လင့်တာဖြစ်ပါတယ်လို့ရောက်တိုင်းဘုရားရှင်ထူကောင်းကြည့်ပေးပါစေ။ကြခုချိန်မှာအားလုံးမတက်ပြီးတော့မှတရားဟောရာကျမ်းခန်းကြီး1တရားဟောရာကျမ်းခန်းကြီး1အငယ်42ကနေ46ထိကျွန်တော်တို့ဖတ်ရှုပြီးတော့မှဒီတပတ်မှာဝိညာဉ်ခွန်အားပြန်လဲပြီးတော့မှတိဆောက်သွားဖို့ဖြစ်ပါတယ်လို့โอเคထိုးထားပြီးပါပြီ42ကနေပြီးတော့မှ46အဆုံးထိအားလုံးဖတ်ရအောင်တင်းနဲ့3ထာဝရဘုရားကလည်းတက်၍မတိုက်ကြနဲ့သင်တို့ဘက်၌ငါမရှိတိုက်လင်ရန်သူရှေ့မှရှုံးရကြလိမ့်မည်ဟုသင်တို့အားဆင့်ဆိုရမည်အကြောင်းငါအားမိန့်တော်မူသည့်အတိုင်းငါဆင့်ဆိုတော်လဲသင်တို့သည်နားမထောင်ထာဝရဘုရား၏အမိန့်တော်ကိုညှင်းဆန်၍ခိုင်ခန့်သောစိတ်နှင့်တောင်ပေါ်သို့တက်ကြ၏ထိုအခါတောင်ပေါ်မှရှင်းနှင်းသောအာမောရိအမျိုးသားတို့သည်သင်တို့တစ်ဘက်၌ထွက်လာလျက်ပြားများအုံ၍လိုက်တဲ့ကဲ့သို့သင်တို့ကိုလိုက်၍စီရာအရက်ဟောမာမြို့တိုင်အောင်ဖျက်ဆီးကြ၏သင်တို့သည်လည်းပြန်လာ၍ထာဝရဘုရားရှေ့တော်၌ငိုကြွေးကြ၏သို့တော်လည်းသင်တို့စကားကိုထာဝရဘုရားနားထောင်တော်မမူထို့ကြောင့်ကာရေရှယနာအရင်နေတဲ့ကဲ့သို့ကြာမြင့်စွာနေပြန်ရကြ၏45ကိုပြန်ထိုးပေးပါ45အပေါ်ဥစ္စာ45လေးတစ်ချက်အားလုံးပြန်ဖတ်ရအောင်သင်တို့သည်လည်းပြန်လာ၍ထာဝရဘုရားရှေ့တော်၌ငိုကြွေးကြ၏သို့တော်လည်းသင်တို့စကားကိုထာဝရဘုရားနားထောင်နာယူတော်မမူထာဝရဘုရားရှေ့တော်၌ငိုကြွေးကြ၏သို့တော်လည်းသင်တို့စကားကိုထာဝရဘုရားနားထောင်နာယူတော်မမူဒီနေ့ကောင်းစဉ်ကငိုကြွေးတိုင်းလဲငိုပြတိုင်းလဲဘုရားနားမထောင်ဘူးပြီးရောနော်ဘုရားရှေ့မှာငိုပြတိုင်းလဲငိုကြွေးတိုင်းလဲဘုရားနားမထောင်ဘူးဆိုတဲ့အရာလေးဒီနေ့ဆင်ခြင်ခွန်အားယူသွားဖို့ဖြစ်တယ်အမှန်တမ်းအရေးကြီးတာဖြစ်ပါတယ်လို့နော်ခဏလေးစက္ကပ်ရအောင်အဖဖျားဒီကနေ့နှုတ်ကပတ်တော်နဲ့သားသမီးများကိုပဲ့ပြင်ပါခိုင်ခန့်စေပါလှမ်းပြပါဤနှုတ်ကပတ်တော်ဒီသားသမီးများရှေ့မှာမြည်ခွက်ဖြစ်လျက်တပတ်တာကာလပတ်လုံးအသက်တာတည်တည်၌ဒီနှုတ်ကပတ်တော်ကသာလင်သားသမီးများထိန်ချောင်းလေကရော့လန်းတော်အတိုင်းတမတ်လိုက်နာနိုင်ဖို့လို့ငါသက်ရှင်သောဝိညာဉ်တော်ဖျားတာရင်နှုတ်ရှာပါဇက်ကိုဆက်လက်သုံးပြုလျက်လမ်းပြကောင်းကြီးပဲဖွင့်ဟစကားပြောပါမယ်အကြောင်းဝိညာဉ်တော်ဖျားကရော့ကိုနေရာပေးချိန်ပေးခဲ့တဲ့ယင်းနဲ့ကယ်တင်ရှင်သခင်ခရစ်တော်မဟာနာမတော်မြတ်ကိုပြီးလို့ဆုတောင်းဆက်ကအနံပါတဲ့ဖဖျားသခင်အာမင်မထိုင်သေးပဲနဲ့အ ਨੇ ဆုံးတော့ ਨੇ ဆုံးမဟုတ်ဘူးနော် ਨੇ ဆုံးမဟုတ်နော်မထီရအောင်အ ਨੇ ဆုံးမလုံးနဲ့ဘေးပတ်ဝန်းကျင်ကိုလက်ပြီးတော့မှအားလုံးပြုံးရွှင်စွာနဲ့ရှလုံးဆိုလက်ရမ်းရအောင်နော်မထီရဘူးလက်ရမ်းရှလုံးဆိုလက်ရအောင်အာမင်အားလုံးပြန်ထိုင်ရအောင် praise the lord amen ဒီနေ့ကျွန်တော်တို့သင်ချင်းခွန်အားယူသွားဖို့ကဘုရားသခင်ရှေ့တော်မှောက်၌ကျွန်တော်များစွာကြားလာတယ်လေနော်ဆုတောင်းတဲ့အခါမှာနှလုံးချေခွဲပြီးတော့မှနော်မျက်ရည်မျက်ခွက်နဲ့ဘုရားသခင်ကိုဆုတောင်းရင်မျက်ရည်ကျရင်ဘုရားသခင်နားကြောင်းတယ်ဆိုတာနော်ယုံကြည်သူတွေကငယ်ငယ်ကလေးကကျွန်တော်ကြားပြီးသားသိပြီးသားဖြစ်တယ်ကျွန်တော်ပြောင်းလဲခါစားတော့ကကျန်းစာကိုတေးသေးချာချာနားမလဲခင်တော့ဘယ်လိုခံယူတယ်လဲဆိုတော့ဆရာတွေကပြောတာကိုမျက်ရည်မျက်ခွက်နဲ့ဆုတောင်းတဲ့အခါမှာနားကြောင်းတာဆိုတာခဏခဏကြားရတယ်လေနော်မျက်ရည်မျက်ခွက်နဲ့ဆုတောင်းတာဆိုတာခဏခဏကြားတော့ကျွန်တော်ပြောင်းလဲခါစားတော့ဘယ်လိုထင်လဲဆိုတော့ဖယားသခင်မျက်ရည်ကျရင်နားကြောင်းတယ်ဆိုတော့ဆိုပြီးတော့ဆုတောင်းတဲ့အခါမှာဝမ်းနဲ့ဆရာတခုခုတွေးပြီးတော့မျက်ရည်မကျကြအောင်ဆုတောင်းတာမျက်ရည်ကျတာနဲ့ဘုရားသခင်နားကြောင်းတော့မယ်လို့တွက်ထားတာ哦တွက်ထားတာ哦
ဆိုတော့တခုခုအချောင်းမျက်ရည်မကြချအောင်ဝမ်းနေခြင်းကိုမှုသွင်းပြီးတော့မှလေနော်မင်းသမီးမင်းသားတွေငိုခမ်းတွေရိုက်တဲ့အခါမှာနော်မရအောင်မျက်ရည်ထွက်အောင်မျက်ရည်ကိုသူတို့ကမထွက်အောင်လုပ်တယ်လို့ပဲဖခင်ရှင်မရအောင်မျက်ရည်ထွက်အောင်ဆုတောင်းမျက်ရည်ကျလာပြီဆိုဖခင်နာညောင်းတော့မယ်လို့ကျွန်တော်ပြောင်းလဲခါစားနှုနယ်တုန်းကထင်တာဒါမဲ့တမန်ကျမ်းစာကငိုကြွေးတိုင်းလဲနားမထောင်တဲ့ဥစ္စာများစွာပြောပါတယ်ဒီနေ့ယုံကြည်သူများအဲ့ဒါသေချာဆင်ခြင်ပြီးတော့မှခွန်အားယူနားလည်ဖို့လိုချင်ပါတယ်ဒီနေရာမှာလဲဣသရေလလူမျိုးများကအခန်းငယ်45ထဲမှာဗာပြောလဲဆိုတော့အခန်းငယ်45ထဲမှာသင်တို့ဒီလဲတဲ့ပြန်လာ၍ထာဝရဘုရားရှေ့တော်၌ငိုကြွေးတယ်တဲ့သူများရှေ့မဟုတ်နော်မောရှေရှေ့ငိုတာမဟုတ်နော်ဣသရေလလူမျိုးခေါင်းဆောင်တွေ80ရှေ့မှာငိုတာမဟုတ်ကျန်တဲ့ဘယင်တွေရှေ့မှာငိုပြနေတာမဟုတ်ဘူးကောင်းကင်မြေကြီးကိုဖန်ဆင်းတဲ့သူတို့ကိုးကွယ်ရာသူတို့ကိုအီဂျစ်ပြည်နဲ့ထုတ်ဆောင်လာတဲ့ထိုထာဝရဘုရားသခင်ရဲ့ရှေ့တော်မှာနှလုံးကိုသွန်းလောင်းပြီးတော့မှငိုကြွေးတာဖြစ်တယ်လို့ပြောပါတယ်တို့ပေမဲ့လေဘာပြောလဲဆိုတော့တော်လေတဲ့တင်တို့စကားကိုထာဝရဘုရားနားထောင်နာယူတော်မမူငိုကြွေးပေမဲ့လည်းဘုရားသခင်မကြားဘူးတဲ့နားမထောင်ပေးဘူးတဲ့ဟောပြီးရောဒါဆိုရင်ငိုကြွေးတိုင်းလည်းဘုရားသခင်နားမထောင်ဘူးဆိုတာဖြစ်သွားတယ်အဲအကြောင်းဒီကနေ့ဘာကြောင့်နားမထောင်တာလဲဆိုတာလေသိဖို့အသက်တာကိုအဲ့ဒါနဲ့တိဆောက်ပြီးတော့မှပဲ့ပြင်ပြုတ်ပြင်သွားဖို့လို့ငါဒီကနေ့ယုံကြည်သူများနှုတ်ကပတ်တော်နဲ့ကိုယ့်ကိုယ်ချိန်ထိုးဖို့လိုချင်တာဖြစ်ပါတယ်ဒါဆိုရင်ဘုရားသခင်ကစိုးသွားတာလားဒါဆိုရင်ဘုရားသခင်ကပြောင်းလဲသွားတာလားဒါဆိုရင်ဘုရားသခင်ကသူတို့ကိုစွန့်ပစ်သွားတာလားမဟုတ်ပါဘူးဘုရားသခင်ရဲ့ချစ်ချင်းမေတ္တာကအာဂပေမေတ္တာဖြစ်တယ်ကဘာဝကနေပြီးတော့မှယနေ့ချိန်နဲ့သင်ကိုချစ်တာကတပြားမှမလျော့ဘူးဖြစ်တယ်သင်အစိုးဆုံးဖြစ်နေတဲ့ချိန်မှာလည်းသင်ကိုချစ်တာတပြားမှမလျော့ဘဲနဲ့အာဂပေမေတ္တာနဲ့သင်ကိုအမြဲတမ်းချစ်တော်ဘုရားသခင်ဖြစ်တယ်အာမင်ဘုရားသခင်ရဲ့ဖြောင့်မခြင်းလည်းတစ်ဆက်မှမပြောင်းလဲဘူးဘုရားသခင်ကဖြောင့်မရင်ဖြောင့်မပြီးသားဘုရားသခင်ဖြစ်တယ်သင်ကိုကြည်နေတာနေ့ရက်စဉ်တိုင်းသင်ကိုမျက်စံတော်ကဲတော့သင်တို့ကြည်နေတာလဲတောက်လျှောက်ကြည်နေတာဖြစ်တယ်တို့ပေမဲ့လည်းယုံကြည်သူများတခါတလေဘုရားသခင်ကထိုကဲ့သို့မေတ္တာမပြောင်းလဲဘူးမေတ္တာဓာတ်မပြောင်းလဲဘူးကျေးဇူးတော်မပြောင်းလဲဘူးဘုရားသခင်ဖြစ်ခြင်းမပြောင်းလဲဘူးဘုရားသခင်ရဲ့အာဂပေမေတ္တာမပြောင်းလဲပေမဲ့တခါတလေသားသမီးများရဲ့ငိုကြွေးတန်နားမထောင်တဲ့ချိန်ရှိတယ်သင်ရဲ့ငိုကြွေးတန်ဘုရားသခင်နားမထောင်တဲ့ချိန်ရှိတယ်ဘယ်ချိန်လဲကြည့်တဲ့အခါမှာနံပါတ်1ဣသရေလလူမျိုးများအကြောင်းကိုလေ့လာတဲ့အခါမှာဒီနေရာမှာမရောက်ခင်မှာဘုရားသခင်ကအချိန်မောရှေနဲ့တဆင့်ပြောထားပြီးသားဖြစ်တယ်မင်းတို့အဲ့ဒီနို့နဲ့ပြားရည်စီးသောနိုင်ငံကိုတင်းရမယ်သူအတူပါရှိမယ်ဘုရားသခင်ကသူ့ရဲ့လက်ရာတော်နဲ့တင်းခွင့်ပေးမယ်အီဂျစ်ပြည်မှာဘုရားသခင်ကယုံကြည်စွာနဲ့သိမ့်ပိုက်ရဲဖို့လုံးကအဲ့ဒီနေရာမရောက်ခင်ကတည်းကဘုရားသခင်အသက်ရှင်သောဘုရားသခင်ဖြစ်ကြောင်းနမိတ်လက္ခဏာပြုသောဘုရားသခင်ဖြစ်ကြောင်းလက်ယုံတော်နဲ့ပို့ဆောင်သောဘုရားသခင်ဖြစ်ကြောင်းမဖြစ်နိုင်သောနေရာနေပြီးတော့ဖြစ်အောင်လှုပ်ပေးသောဘုရားသခင်ဖြစ်ကြောင်းကြောက်ထဲနေပြီးတော့ရေတွေထွက်ခိုင်းတယ်မာနမုန်နဲ့နှစ်ပေါင်း40ကျွေးမွေးတယ်မဖြစ်နိုင်သောနေရာနေဖြစ်အောင်လှုပ်ပေးပြီးတော့မှဘုရားသခင်ကလုံခြုံစွာနဲ့နှစ်ပေါင်း40ပို့ဆောင်ပြီးတဲ့အခါမှာတက်ပြီးတော့မှတိုက်သိမ်းပါဖြစ်နိုင်တယ်အတိတ်ကဘုရားသခင်ရဲ့လက်ယုံတော်အတိတ်ကဘုရားသခင်ရဲ့နမိတ်လက္ခဏာအတိတ်ကဘုရားသခင်တူပါရှိခြင်းကိုစင်ချင်ပြီးတော့မှဝင်တာတိုက်သိမ်းပါလို့ဘုရားသခင်ကပြောပေမဲ့လေ12ယောက်ထဲမှာ10ယောက်ကမဖြစ်နိုင်ဘူးမနိုင်ဘူးမကြော်နိုင်ဘူးမဖြိုနိုင်ဘူးမပိုင်နိုင်ဘူးအမျိုးစုံသောအနုလက်ခဏာတွေနဲ့ပြည်သူတွေနားမှာပြန်လာပြီးတော့ report လုပ်ပြည်သူတွေကလည်းအဲ့ဒီ wrong report အဲ့ဒီ message အမှားအဲ့ဒီတည်အမှားအဲ့ဒီမယုံကြည်ခြင်းနဲ့ရောနှောတဲ့အရာတွေကိုကြားပြီးတော့မှယုံကြည်ပြီးတော့မှအဲ့ဒါကိုဆွဲလန်းပြီးတော့မှအထဲကနေငိုကြွေးပြီးတော့မှညှဉ်းညူတဲ့အခါမှာဘုရားသခင်စိတ်တော်နဲ့မတွေ့တော့ဘုရားသခင်စိတ်ဆိုးပြီးတော့မှဘုရားသခင်ရက်ပေါင်း40ကိုတရက်ကိုတစ်နှစ်တိုးပြီးတော့မှနှစ်ပေါင်း40ဖြစ်ဘုရားသခင်ကပြန်လဲပြောင်းပြီးတော့မှသူတို့ကိုအမိန့်ချမှတ်လိုက်တယ်အမိန့်ချမှတ်ပြီးတဲ့အခါမှာအကြီးကျယ်လာပြီးတော့မှနောင်တရတယ်။ငါတို့မားပါပြီအဲ့ဒီ10ယောက်ထဲမှာ10ယောက်ကကားလည်းနဲ့ယောရှုမပါဘူး။အဲ့ဒီခေါင်းဆောင်10ယောက်ကငါတို့မားပါပြီဒီမှာသူပြောတာလေ
ထာဝရဘုရားရှေ့တော်၌ငိုကြွေးပြီးတော့မှလာပြီးတော့မှအိုးငါတို့မှားပါပြီအခုတက်သိရအောင်ဆိုပြီးတော့မောရှေရဲ့ထောက်ခံချက်မပါဘူးဘုရားသခင်ထောက်ခံချက်မပါဘူးဘာ approval မှမပါဘဲနဲ့ဘုရားသခင်ပြန်လှဲ့တော့တရက်ကိုတနစ်နဲ့တိုးပေးလိုက်ပြီးအမိန့်ချမပြီးသားဘုရားသခင်ကအမိန့်ချမပြီးသားကိုထတ်ကြော်တယ်နာခံမှုမရှိဘူးယုံကြည်ခြင်းမရှိဘဲနဲ့ဖခင်ကအမိန့်ချမှတ်ပြီးတော့မဟုတ်ဘူးတဲ့ငါတို့အခုတက်သိမ်းတော့မယ်ဆိုပြီးတော့သွားတက်သိမ်းတဲ့အခါမှာအာမောရိတ်လူတွေသူတို့ကိုလိုက်ပြီးတော့မှဝရမ်းပြေးရတယ်ခွေးပြေးဝက်ပြေးရပြီးတော့မှအကြီးကျယ်ရှုံးနေတဲ့အခါမှာလာပြီးတော့မှဖခင်ရှေ့တော်မှာငိုကြွေးတဲ့အခါမှာဖခင်သခင်ကနားမထောင်တော့ဒီနေ့ဒီမှာဘုရားသခင်ဒီနေ့ကျွန်တော်တို့ကိုဘာစကားပြောပြီးတော့တုံတင်တာလဲဆိုတဲ့အခါမှာဘုရားသခင်ယုံစေခြင်းတဲ့အခါမှာယုံလှုပ်စေခြင်းတဲ့အခါမှာလှုပ်ဘုရားသခင်ပြုစေခြင်းတဲ့အခါမှာပြုဘုရားသခင်အလိုတော်နဲ့အညီအသက်ရှင်တဲ့အခါအသက်ရှင်လို့ဆုတောင်းတဲ့အခါမှာဘုရားသခင်ကနားတော်စွန့်ပေးတယ်အဲ့ဒါမှမဟုတ်ဘဲနဲ့ကိုယ့်အနေကိုဗျံပရာလှုပ်တယ်ဗျံတပရာပြောတယ်ကိုနေခြင်းတလို့နေကိုလှုပ်ခြင်းတလို့လှုပ်ကိုစားခြင်းတလို့စားကိုတောက်ခြင်းတလို့တောက်ပြီးတော့ပြီးမှယောဂအကြီးကျယ်ရမှာပဲကိုတော်ရေဒီယောဂကိုပျောက်ခိုင်းပါဆိုရင်နားတော်မလဲတော့ဘူးလို့ပြောချင်တာဖြစ်တယ်အာမင် Praise the Lordနည်းနည်းတော့ခါမယ်ဒါမဲ့ယုံကြည်သူများတရားတမာတရားဖြစ်တယ်အဲ့ဒါသင်ယူပြီးတော့မှအသက်တာဆင်ခြင်ဖို့ဒီနေ့တွန်းတင်ဝင်ကပေးနေတာဖြစ်တယ်ရောက်တိုင်းဖျားရှင်စကားပြောပါစေနော်အသက်တာမှာချုံမိန်တော့အရာလဲကျွန်တော်များစွာတာရွေးပြောပါတယ်ဒါမဲ့ဒါမျိုးအချိန်ကျရင်ဒီနေ့ယုံကြည်သူများပဲ့ပြင်ကိုယ့်ကိုပြုတ်ပြင်တတ်ဖို့အရေးကြီးတာဖြစ်တယ်ဖယားသခင်ကသင်ကိုချစ်တာတပြားမှမလျော့ပါဘူးပြန်ပြောမယ်တင်းကိုမြစ်တာတက်တာဘုရားသခင်တပြားမှမရောဘူးဒါပေမဲ့ तू ပြောရဲ့အသားနဲ့နှုတ်ကပတ်တော်မှာလမ်းစဉ်ချမှတ်ထားပြီးရဲ့အသားနဲ့တိကြီးနဲ့ကိုကမတ်ယူရဲဆန်ပြီးတော့မှလှုပ်ပြီးတော့မှပဲအိုးကိုတော်ရဲ့ဒါလေးကတော့လှုပ်နေရင်ဘုရားသခင်နားမစွန့်ဘူးလို့ပြောတာဖြစ်တယ်တောက်တော့ကတော့အချင်းကျဲတောက်တယ်ရှူတော့ကတော့အချင်းကျဲရှူပြီးတော့မှတခါတဲ့အသက်ရှူတွေကြက်နှလုံးယောဂါအမျိုးစုံဖြစ်ပြီးတော့အကြီးတယ်မကယ်နိုင်မမနိုင်ဖြစ်နေမှာပဲဖျားဆိုရင်ဖျားသခင်ကတည့်ရဲ့ကိုခန္ဓာကိုတင်ကထိမ့်သိမ့်ဖို့လို့ဖျားသခင်ကတာဝန်အပ်ထားပြီးသားဖြစ်တယ်ပြောပြမယ်ကားဝယ်ကြတယ်မလားကားဝယ်ကြတယ်ကမ်ပဏီကကားတစ်စီးကိုထုတ်လိုက်ရင်တိုယိုတာထားပါတော့တိုယိုတာကမ်ပဏီကကားတစ်စီးကိုထုတ်လိုက်ရင်နှစ်ပေါင်း20ခံဖို့ warranty ရှိပြီးသားအဲ့ဒါကိုတင်လက်ထဲလိုက်တယ်တင်ကဝယ်လိုက်တယ်တင်ဝယ်လိုက်ပြီးတဲ့ချိန်ကနေစပြီးတော့မှ engine oil လဲဖို့ tire check ဖို့ engine check ဖို့တေချာ maintenance လုပ်ဖို့က company ရဲ့အလုပ်မဟုတ်ဘူး engine oil check ချိန်လဲရှိပြီလားတင်ရဲ့အလုပ်ဓာတ်စီရော့နေပြီလားတင်ရဲ့အလုပ်ကား tire လေရော့နေလားတင်ရဲ့အလုပ်နှစ်ပေါင်း20ခံဖို့ company ကထုတ်ထားပြီးတဲ့ဥစ္စာကိုတင်ကနော်နှစ်ပေါင်း20ခံဖို့ကံပြထုတ်ထားပြီးတဲ့ဥစ္စာတင်က enjoy လဲအချိန်မီမလဲဘူးဓာတ်စီလဲမဖြစ်ဘူးเนาะကားတာရလဲမ check ဘူးကားရဲ့ maintenance ကိုမလုပ်ဘူးဆိုရင် company ကနှစ်ပေါင်း20ခံဖို့ထုတ်ထားပြီးသားဖြစ်ပေမဲ့လဲ3နှစ်အတွင်းမှာတင်လက်ထဲမှာပြည့်လဲပြတ်နိုင်တယ်။ဘာကြောင့်လဲတင်က enjoy လဲမှာမလဲပဲနဲ့လဲထိုက်တဲ့ဥစ္စာကိုတင်ကလုံးမမလုပ်ပဲနဲ့အဲ့တလို့ပဲအမိဝန်းတဲ့ကနေတင်ထွက်လာပြီးတဲ့အခါမှာတင်ရဲ့ကိုခန္ဓာကိုထိမ့်သိမ့်တတ်ဖို့လို့ငါဘုရားသခင်တင်ကိုဉာဏ်ပညာပေးထားပြီးသားအဲ့ဒါကိုတင်ကအရက်တွေနဲ့ရှို့တယ်ဆေးလေးတွေနဲ့ရှို့တယ်မကောက်တာနဲ့ရှို့တယ်အမျိုးစုံနဲ့ရှို့ရင်တင်ရဲ့ကိုခန္ဓာနှစ်ပေါင်း80ခံမဲ့ဥစ္စာ90ခံမဲ့40ခံမဲ့30ခံမဲ့အဲ့ဒါဘုရားနဲ့မဆိုင်ဘူးတင်နဲ့ဆိုင်တာဖြစ်တယ်အဲ့ဒါကိုပြောတာအဲ့ဒါမျိုးချိန်ကြရင်ပြန်လဲတပေးမဲ့လဲဘုရားကနာမစွန့်တော့ခါပေမဲ့လဲတင်ယူနာခံနိုင်ဖို့ရောက်တဲ့ဖျားရှင်စကားပြောကောင်းချီးပေးပါစေရောက်တဲ့ဖျားရှင်စကားပြောကောင်းချီးပေးပါစေအဲ့ဒါကြောင့်ဒီကနေ့အသက်တာသီးသီးမှာဣသေလလူမျိုးတွေပေါ်မှာဘုရားသခင်ပြုသောအမှုရာတွေဒီကနေ့ယုံကြည်သူများကျွန်တော်တို့တင်ယူဖို့လို့ငါဘုရားသခင်ပို့ဆောင်တာဘုရားသခင်ဖွင့်ပြတာဘုရားသခင်ထားတာမလို့အဲ့ဓာတွေကိုတင်ယူပြီးတော့မှအသက်ရှင်တတ်ဖို့အမှန်တမ်းအရေးကြီးတာဖြစ်တယ်ဆိုတာကိုရှေ့စွာတိုက်တွန်းခွန်အားပေးချင်တာဖြစ်တယ်ဒီနေရာမှာဘာကြောင့်သူတို့တွေရဲ့စကားကိုဘုရားသခင်နားမထောင်တော့တယ်လဲဆိုတဲ့အခါမှာခေါင်းမာတယ်မယုံနိုင်ဘူးနာခံမှုမရှိဘူးเนาะသူတို့လမ်းစဉ်ကိုနဲ့သူတို့ပဲသွားခြင်းတဲ့အတွက်ဘုရားသခင်ကရှုံးနေတဲ့အခါမှာလည်းနားမထောင်တော့ဘူးငိုကြွေးတဲ့အခါမှာလည်းဘုရားသခင်နားမလဲတော့ဘူးသူတို့အကြီးကျယ်ဘုရားရှိတော်မောင်း၌လာပေမဲ့လည်းဘုရားသခင်ကမကြားသလိုနေတယ်ဒုတိယပုဂ္ဂိုလ်ကြည့်ရအောင်ဒါဝိဒ်
ဒါဝိဒ်ဆိုတာတမန်ကျမ်းစာထဲမှာဘုရားသခင်နှလုံးတော်ကိုညှိညွတ်စေသောဒါဝိဒ်ဖြစ်တယ်လို့တမန်ကျမ်းစာပြောတယ်ကျမ်းစာထဲမှာဒါဝိဒ်ကိုဘုရားသခင်အယမ်းချစ်တယ်ဒါဝိဒ်သွားတဲ့နေရာတိုင်းမှာလိုက်တယ်လို့ပြောတယ်ဓမ္မရာဇဝင်တွေဖတ်တဲ့အခါမှာဒါဝိဒ်သွားတဲ့နေရာတိုင်းလိုက်ပြီးတော့မှအောင်စေတယ်လို့ပြောတယ်ပြီးရင်ဒါဝိဒ်ကိုဘုရားသခင်မျက်နှာသာပေးတယ်တကယ်ကိုသူ့ရဲ့ထီးနှန်းကိုလည်းသားစင်မြေဆက်ခရစ်တော်အထိသူ့ရဲ့ထီးနှန်းကိုဆက်ခံဖို့လို့ကဘုရားသခင်ဒါဝိဒ်ကိုအဲ့လောက်ထိကောင်းချီးပေးပြီးတော့မျက်နှာသာပေးတော့ဘုရားသခင်ဖြစ်တယ်ဒါဝိဒ်လို့ပြောတာနဲ့ကျွန်တော်ငယ်ကတည်းကသိပြီးသားဘုရားသခင်နှစ်သက်ဆုံးအကောင်းဆုံးသူ့ရဲ့အသက်တာမှာပြောစရာမရှိတော့အောင်သင်ယူစရာရှိတယ်တုတ်ပေမဲ့လည်းဓမ္မရာဇဝင်ဒုတိယစာဆောင်ခန်းကြီး7ရောက်လာတဲ့အခါမှာမျက်စိတက်မဲ့ခြင်းနောက်ကိုယ်ကာယတက်မဲ့ခြင်းကာမတက်မဲ့ခြင်းနောက်လိုက်ပြီးတော့မှဘာသာရှေဘနဲ့မာယွန်းတဲ့အခါမှာသူများမယားနဲ့မာယွန်းတဲ့အခါမှာသူများမယားနဲ့မာယွန်းပြီးတော့မှလိန်ထက်လိန်ပြီးတော့မှသူမယားကိုသိမ့်ပိုက်ခြင်းလို့သူများယောက်ျားကိုထပ်တက်ပြီးတော့မှသေချောင်းကြံတဲ့အခါမှာဘယင်ဖြစ်သောကြောင့်သူ့ကိုစီရင်မဲ့သူမရှိဘူးဘယင်ဖြစ်သောကြောင့်သူ့ကိုအပြစ်ရှာမဲ့လူမရှိဘူးဘယင်ဖြစ်သောကြောင့်သူ့ရဲ့ပျော့ကွက်ကိုလိုက်ထိုးပေးမဲ့လူမရှိပေမဲ့သူ့ရဲ့အထက်မှာဘယင်တကာတို့ရဲ့ဘယင်ဖျားသခင်ကြည်နေတာဖြစ်တယ်အာမင်တခါတည်းအသက်တာမှာမိဘတွေနဲ့ဝေးတယ်အတိုင်းဝိုင်းနဲ့ဝေးတယ်ဆရာတွေလည်းဂယုမဆက်ဘာမှဂယုစိတ်ဆရာမရှိဘူးကိုယ့်နဲ့ကိုထင်းချင်းကျဲမယ်လှုပ်ချင်းလှုပ်မယ်ဆိုပေမဲ့အမြဲတမ်းမှတ်ထားပါတင်းရဲ့အထက်မှာအမြဲတမ်းစိုးစံကြည့်ရှုနေတော့ဖယားသခင်ကတင်းရဲ့အသက်တာကိုအမြဲတမ်းကြည့်ရှုနေဆိုအားလုံးမှတ်ထားပြီးတော့မှအသက်ရှင်ဖို့ဗလာမရေးကြည့်တာဖြစ်တယ်အာမင်တခါတည်းကျွန်တော်အသက်တာမှာမင်းမဲ့တိုင်းပြီလို့ကိုယ့်အထက်မှာဘယ်သူမှမရှိတော့ဘယ်သူမှလည်းဂယုမဆိုင်တော့ပုံစံနဲ့တွားနေရင်တွားပါဖယားသခင်နေ့တိုင်းကြည့်ရှုနေတာဖြစ်တယ်ဒါဝိဒ်ကိုလည်းသူ့ရဲ့အသက်တာမှာသူ့ကိုစီရင်မဲ့သူတယောက်မှမရှိဘူးအဲ့မှာသူ့ရဲ့ prophet လာပြီ prophet ကဥပမာနဲ့ပြောတဲ့အခါမှာမြို့တစ်မြို့မှာတထေးကြီးတယောက်ရှိတယ်သူ့မှာတိုးတယ်အများကြီးရှိတယ်တဲ့နားမှာမုတ်ဆိုးမလေးတယောက်ရှိတယ်အဲ့မှာတိုးတကောင်လေးပဲရှိတယ်တနေ့မှာဒီတထေးနားမှာဧည့်သည်ရောက်လာတဲ့အခါမှာသူ့ရဲ့ဧည့်သည်ကိုကျွေးမွေးဖို့မုတ်ဆိုးမှာတကောင်လေးရှိတယ်တိုးကိုတတ်ပြီးတော့ကျွေးမွေးတယ်ဗျာနိုင်ငံတော်မှာဒီလောက်ထိရက်စက်တဲ့ပုံကိုရှိတယ်ဘုရင်ကြီးဘယ်လိုလုပ်မလဲဆိုတော့ဒါဝိဒ်ကအကြီးကျယ်စိတ်ဆိုးတယ်အကြီးကျယ်စိတ်ဆိုအဲ့ဒီလူကိုတိုက်ရမယ်လူကိုစီရင်ရမယ်အကြီးကျယ်လုပ်တဲ့အခါမှာ prophet ကပြောတယ်အဲ့ဒါတခြားမဟုတ်ဘူးတဲ့ရှင်ဘုရင်ကိုတော်တိုင်ပဲဖြစ်တယ်တဲ့ဟာပြီးရောလူတွေကသူ့ကိုလန်လို့မရဘူးလူတွေကသူ့ကိုစီရင်လို့မရဘူးဒါပေမဲ့လူတကာအထက်မှာဘုရင်တကာအထက်မှာအရှင်တကာအထက်မှာအရှင်စိုးစံသောဖယားသခင်ကစီရင်လာတာဖြစ်တယ်အာမင်ပြီးတဲ့အခါမှာဘေးဘာသာရှေဘနဲ့ခလေးရတယ်ခလေးရလို့ခလေးကဘုရားသခင်စီရင်လို့တေတော့မဲ့တေနာဆွဲတဲ့အခါမှာဒါဝိဒ်ကဒီမှာကြည့်ဘုရားသခင်အချစ်ဆုံးဘုရားသခင်မျက်နှာသာရအဆုံးဘုရားသခင်နဲ့အသွားလာဆုံးပုဂ္ဂိုလ်ကဘုရားသခင်ရှေ့တော်မောက်မှာရှော်တေဝတ်ကိုဝတ်ပြီးတော့မှ9ရက်လုံးအစာရှောင်ပြီးတော့မှအကြီးကျယ်ဆုတောင်းပေးမဲ့လေဘုရားသခင်ကနားမထောင်အဲ့ဒါကြောင့်ကျွန်တော်ခေါင်းစဉ်ကိုယ်တိုင်ကကျွန်တော်အဲ့ဒါကြောင့်တမင်တကာတတ်လာတာငိုပြတိုင်းလဲဘုရားနားမထောင်ဘူးကျွန်တော်တော့ကျေးဇူးပြုလိုက်ဆိုပေးပါငိုပြတိုင်းလဲဖယားနားမထောင်ဘူးအင်္ဂလိပ်လိုမှာလှပလေးပြောထားတယ်အဲ့ဒါမျိုးတွေက crocodile tear လို့ခေါ်တယ်မိချောင်းမျက်ရည်ဟာနော်ကြပြနည်းနည်းလေးဆန်သွားတယ်နော်အဲ့ဒါမျိုးငိုပြတိုင်းလဲဖယားကနားမထောင်ဘူးဒါဝိဒ်ကအကြီးကျယ်တော့တရက်မဟုတ်ဘူးတနာရီမဟုတ်ဘူး2နာရီမဟုတ်ဘူး9ရက်လုံးအစာရှောင်တာဘုရင်ကြီးကရှော်တေဝတ်ပြီးတော့မှဒါပေမဲ့ဖယားကနားမထောင်ဘူးနားမထောင်အဲ့လိုပြောတဲ့အခါမှာအစာရှောင်တိုင်းဖယားနားမထောင်ဘူးလို့ပြောချင်တာမဟုတ်ဘူးအလွဲမယူကြနဲ့နော်ဒုစရိုက်ပြုတ်ပြီးတော့မှဖယားအလိုတော်အပြင်ဆန့်ကျင်ပဲရောက်သွားပြီးတော့မှဖယားလှုပ်ခိုင်းတော့ကမလှုပ်ပဲနဲ့ဖယားမကြိုက်တာကိုလှုပ်ပြီးတော့မှလာပြီးတော့ဖယားရှေ့တော်မှာငိုပြတာကိုပြောတာအဲ့ဒါမျိုးဆိုဖယားနားမထောင်ဘူးတဲ့ညဆိုမှာကျွန်တော်တို့ကြားနေရဲ့နှုတ်ကပတ်တော်ကဘုရားကောင်းချီးပေးမယ်ဒီလိုဖြစ်ရအာမင်ကြီးကျယ်ထူးကြတယ်လေနော်ဒါမျိုးချိန်ကြိုက်လဲအာမင်ကြီးကျယ်ထူးပြီးတော့မှပြုတ်ပြင်ပါမယ်လို့အာမင်ထူးတယ်ဆိုတာထောက်ခံတာလေနော်ထောက်ခံပြီးတော့ကိုယ့်ကိုပြုတ်ပြင်တတ်ဖို့ရေးချီတယ်မလားဒါမျိုးချိန်ကြိုက်ရင်ယုံကြည်သူများတာရွေ့အသက်တာကိုပြုတ်ပြင်ပြီးတော့မှအာမင်ကျယ်ထူးဖို့ချိန်တန်တာဖြစ်တယ်အာမင် praise the lord ရောက်တဲ့ဘုရားရှင်ထူးကောင်းချီးပေးပါစေတင်တို့တွေပဲမဟုတ်ပါဘူးကျွန်တော်ကအစပါလူဆိုတာကောင်းမှမကောင်းပဲနဲ့ကျွန်တော်လည်းမကောင်းနိုင်ဘူးလေတခါတလေဘုရားသခင်တိတိကြီးနဲ့ဆုတောင်းဖို့တိတိကြီးနဲ့တခါတလေပေးကမ်းဖို့တိတိကြီးနဲ့တခါတလေကူညီဖို့တိတိတခါတလေအမျိုးစုံပေါ့တခါတလေကိုယ့်ရဲ့ဇာတိနှောက်လိုက်ပြီးတော့မှမလုပ်တဲ့ချိန်တွေအများကြီးရှိတယ်ပြုတ်ပြင်ဖို့ပါအာမင်ဘုရားသခင်ကြီးဂရုဏာရှင်ဖြစ်တယ်ကျေးဇူးရှင်ဖြစ်တယ်
ပြီးရင်ဒါဝိဒ်ရဲ့အသက်တာဒုတိယအချက်ပြန်ပြောမယ်နော်ဓမ္မရာဆိုရင်ဒုတိယစာဆောင်ခန်းကြီး6အငယ်1ကနေ7မှာဘာအကြောင်းတွေ့ရတယ်လဲဆိုတော့ဒါဝိဒ်ကပရိညင်သက်တာတော်ကိုထုတ်ဆောင်လာတယ်အတူချုပ်ပဲပြောမယ်ထုတ်ဆောင်လာတဲ့အခါမှာနွားလဲနဲ့တဲလာတယ်တဲလာလို့တနေရာရောက်တဲ့အခါမှာနွားကနည်းနည်းလေးကျွန်တော်ထင်တယ်ဟိုရိုင်းဒီရိုင်းလားမသိဘူးအဲ့မှာအဲ့ဒီအရှိမထိုင်တဲ့တယောက်ကသွားကင်မိတာလဲမှာဆိုလို့ပရိညင်သက်တာလဲမှာဆိုသွားကင်မိတော့ဘုရားသခင်ဒဏ်ခတ်ပြီးတည်သွားတယ်အဲ့မှာဒါဝိဒ်အကြီးကျယ်ညိုးငယ်ဘုရားရှင်နေရှေ့တော်ပေါက်၌ဒါဝိဒ်ကညိုးငယ်တယ်လို့ပြောတယ်ညိုးငယ်ပြီးတော့မှဝမ်းနေတာပေါ့လူလဲတည်တယ်ပရိညင်သက်တာလဲမရောက်လာဘူးပရိညင်သက်တာကလမ်းလွဲပြီးတော့မှအောဘဒေတုံရဲ့အိမ်ရောက်သွားတယ်ဒီနေရာမှာဘာသင်ယူရတယ်လဲဆိုတော့ဒါဝိဒ်ဒီဘုရားသခင်ရှေ့တော်မောက်၌မျက်နှာသာအရအဆုံးအကောင်းဆုံးဘုရားရဲ့စိတ်ကိုညှို့ညွတ်စေတော်သူဖြစ်ပေမဲ့ပရိညင်သက်တာတေပုံတေနီးမမှန်တဲ့အခါမှာဘုရားသခင်ထပ်ပြီးတော့မှနားမညောင်းဘူးဗျာပရိညင်သက်တာဆိုတာနွားတွေထမ်းရတာမဟုတ်ပရိညင်သက်တာဆိုတာလဲကထမ်းရတာမဟုတ်ပရိညင်သက်တာဆိုတာကလေဝိလူတွေပရိညင်သက်တာဆိုတာဇစ်ဘရဟိတ်တွေပဲပခုံးကနေထမ်းရမယ့်ဥစ္စာကိုဒါဝိဒ်ကတိတိကြီးနဲ့နွားကိုဆွဲခိုင်းတယ်လဲနဲ့တင်တဲ့အခါမှာဘုရားသခင်ကနားမထောင်အဲ့ဒါကြောင့်ဒီနေရာမှာဘာသင်ယူရတယ်လဲဆိုတော့အသက်တာမှာဘုရားသခင်မျက်မှောက်တော်ဘုရားသခင်ပရိညင်သက်တာဆိုဘုရားသခင်မျက်မှောက်တော်ကိုပုံဆောင်နေတာဖြစ်တယ်အသက်တာမှာဒီကနေ့အသက်တာမှာမျက်မှောက်တော်ကိုလည်းနီးလန်းမမှန်ရင်ဘုရားသခင်ကမပေးဘူးကိုယ်ကွယ်ခြင်းနီးလန်းမမှန်ရင်မရဘူးအားကြောင့်ဒီကနေ့အသက်တာမှာဘုရားသခင်အဲ့လိုပြောတဲ့အခါမှာအိုးဘုရားသခင်ကခက်ခဲကြမ်းတမ်းခက်ထန်တဲ့ဘုရားလို့ပြောချင်တာမဟုတ်ဘူးသူ့ရဲ့နီးလန်းတွေအကုန်လုံးဒီထဲမှာထားပြီးသားဖြစ်တယ်အာမင်အဲ့ဒီနီးလန်းအတိုင်းလိုက်လျှောက်ပြီးတော့မှကိုယ်ကွယ်တတ်ဖို့လုံးကအမတန်မှအရေးကြီးတာဖြစ်တယ်ထပ်ပြီးတော့မှပြောရင်နော်နည်းနည်းလေးကြမ်းသွားမယ်ဒါမဲ့ပြောချင်တယ်အသက်တာမှာလေပရိညင်သက်တာဆိုတာလေပရိညင်သက်တာဆိုတာမျက်မှောက်တော်ဆိုတာတန့်ရှင်းခြင်းရှိရတာဖြစ်တယ်မျက်မှောက်တော်မတန့်ရှင်းရင်လေအသက်တာမှာတောက်ချင်ရတောက်စားချင်ရစားလှုပ်ချင်ရလှုပ်ပြီးတော့မှတန့်ရှင်းတော်ဝိညာဉ်တော်ဘုရားသခင်ဘုရားเจ้าရောက်မှာပဲတနင်္ဂနွေနေ့တစ်ခါမှာပဲတန့်ရှင်းတော်ဝိညာဉ်တော်ဘုရားသခင်ဆိုပြီးတော့မှလှုပ်ရင်လည်းမရပါဘူးနော်တန့်ရှင်းခြင်းအသက်တာအရန်လိုတယ်တန့်ရှင်းခြင်းအသက်တာမရှိရင်ကောင်းကင်မရောက်နိုင်ဘူးလို့မပြောဘူးလောကမှာအသက်ရှင်နေတော့မှာဘုရားသခင်ရဲ့ဝိညာဉ်တော်ဘုရားသခင်နဲ့ပြည့်ဝဖို့ဘုရားသခင်ဘုန်းဆောင်ဖို့ဘုရားသခင်အသုံးပြုနိုင်ဖို့လို့ငါတင်းရဲ့ဗိမာန်တော်ဖြစ်တဲ့ဝိညာဉ်တော်ဘုရားသခင်ဗိမာန်တော်ဖြစ်တဲ့ကိုယ့်ရဲ့အသက်တာတန့်ရှင်းဖို့အမှန်တမ်းမှရည်ကြည်တာဖြစ်တယ်တန့်ရှင်းခြင်းနဲ့ကောင်းကင်မရောက်ပေမဲ့လောကမှာဘုရားသခင်ဘုန်းထင်ရှားဖို့ကအသက်တာတန့်ရှင်းဖို့အမှန်တမ်းမှရည်ကြည်တာဖြစ်တယ်ကိုပြောချင်တာဖြစ်တယ်အဲ့ဒါကြောင့်မျက်မှောက်တော်ဖြစ်တဲ့ပရိညင်သက်တာကိုနွားတွေကထမ်းလို့မရဘူးတန့်ရှင်းခြင်းရှိတဲ့ဇစ်ဘရဟိတ်တွေလေဝိလူတွေကထမ်းရတာဖြစ်တယ်။သင်ကိုဘုရားသခင်ကယေရှုခရစ်တော်အားဖြင့်လေဝိလူများဘုရားသခင်ကဇစ်ဘရဟိတ်များအဖြစ်တတ်မှတ်ထားပြီးသားဖြစ်တယ်။တန့်ရှင်းဖို့မတားမှရေးကြည့်တာဖြစ်တယ်။ရောက်တိုင်းနားလေဘို့လုံးကရောက်တိုင်းဘုရားရှင်စကားပြောကောင်းချီးပေးပါစေ။ဒုတိယနောက်ဆုံးအနေနဲ့တတိယနောက်ဆုံးအနေနဲ့အဲတော်ရဲ့အသက်တာကြည့်တဲ့အခါမှာဟေဘရဲစနစ်16မှာဗာပြောလဲဆိုတော့သားဥအရာကိုမထီမဲ့အမြင်ပြုတ်တော့အဲတော်လို့ပြောပါတယ်အဲ့ဒါကိုဘယ်နေရာမှာတွေ့ရတယ်ဆိုတော့အဲတော်ကကပ္ပဦးကျမ်းခန်းကြီး26မှာအဖေကသားဥကောင်းချီးပေးတော့မယ်ဒါပေမဲ့မပေးခင်မှာငါကြိုက်နဲ့တက်တတ်တော့မြိန်ရှက်တတ်တော့အမဲဟင်းလျာကိုသွားရှာပါပြီးတဲ့အခါမှာငါအဲ့ဒါစားပြီးတော့မှမင်းကိုငါကောင်းချီးပေးမယ်ငါဝိညာဉ်ကသင်ရဲ့အနာကသင်ရဲ့သားစင်မြေဆက် generation လိုက်ငါကောင်းချီးပေးတော့မယ်အဲ့တော့သွားရှာတယ်အားလုံးသိတဲ့အတိုင်းပဲယာကုပ်ကလိမ္မာစွာနဲ့လူယူသွားတယ်ဒီနေရာမှာတစ်ချက်လေး by the way နော်ကြုံရင်းနဲ့ပြောပြမယ်ဣဇက်ကအဲတော်သားတယောက်ကို generation နဲ့ပတ်သက်တဲ့ကောင်းချီးပေးဖို့ပဲဒီတိုင်းပေးလို့ရတာပဲဘာကြောင့်တခုခုအရင်တောင်းတာလဲဖယားသခင်နိယမကိုအမြဲတမ်းမှတ်ထားယုံကြည်သူများဖယားသခင်နိယမကိုအမြဲတမ်းမှတ်ထားပေးခြင်းမရှိဘဲနဲ့ကိုယ့်ရဲ့အိတ်ထဲကနေစိုက်ထုတ်ခြင်းမရှိဘဲနဲ့ပေးကမ်းခြင်းမရှိဘဲနဲ့ဖယားသခင်ရဲ့ကောင်းကြီးကကိုယ့်ရဲ့အသက်တာမှာမရောက်ဘူးအဆင်ဖယားသခင်ဘာကြောင့်အဲ့ဒါကိုအရန်တောင်းဆိုတာအဲ့ဒါဖယားသခင်နိယမကိုဖြစ်တာထွတ်မြောက်ရာကျမ်းထဲမှာတရားဟောရာကျမ်းထဲမှာငါရှေ့မှာရောက်လာတဲ့အခါမှာတဲ့ကိုယ်ကွယ်ဖို့လို့ငါလာတဲ့အခါမှာတဲ့လက်ချီမပေါ်မလာရလို့ပြောထားပြီးသားဘုရားသခင်ကကျွန်တော်တို့ကျေးဇူးပြုလိုက်ဆိုစေခြင်းနဲ့လက်ချီမပေါ်မလာရပြန်ဆိုရအောင်လက်ချီမပေါ်မလာရ
အဲ့ဒါဘုရားသခင်ရဲ့အဲ့ဒါဘုရားသခင်ရဲ့စကားတော်ဖြစ်တယ်အဲ့ဒါကြောင့်အဲ့ဒါကိုဘာကြောင့်ဘုရားသခင်လက်ရှိမပေါ်မလာရအဲ့ဒါဘုရားသခင်ကိုတက်မေးဖို့ပဲကြံတော့တယ်ဘုရားသခင်ကြီးအဲ့ဒါကြောင့်ဂျူးတွေကအဲ့ဒါကိုတောက်လျှောက် generation လိုက်သုံးလာတာအခုထက်ထိအဲ့ဒါကြောင့်ဆရာသမားတွေလာတဲ့အခါမှာဆရာသမားတွေနားလာတဲ့အခါမှာသူတို့သစုံတစ်ခုအရင်မပေးဘဲနဲ့ဆုတောင်းမခံအောင်အဲ့လိုပြောတဲ့အခါမှာကျွန်တော်လာတဲ့အခါမှာပေးပါလို့ပြောချင်တဲ့သဘောတော့မဟုတ်ဘူးသဘောပေါက်ဖို့နားလည်ဖို့ပြောပြတာဖြစ်တယ်အာမင်လက်ချီမပေါ်မလာရလို့ဘုရားသခင်ကအပြတ်ပြောထားပြီးသားအဲ့ဒါကြောင့်သားအရင်ဖြစ်ပေမဲ့ကောင်းချီးမင်္ဂလာလွဲအပ်တော့မယ်လို့ပြောတဲ့အခါမှာသစုံတစ်ခုအရင်တောင်းတယ်ရှောလူကသူ့ရဲ့တရိษံနဲ့ပျောက်လို့သွားရှာတဲ့အခါမှာမြင်တော်သူရှိတယ်ဒီနေရာမှာမြင်တော်သူရှိတယ်ဒါပေမဲ့မြင်တော်သူမှာဆုတောင်းသွားခါဖို့ငါတို့မှာဘာပါတယ်လဲသူ့ရဲ့တပည့်ကိုမေးတယ်ပြောချင်တာကဂျူးတွေကအဲ့ဒီဘုရားသခင်ရဲ့သဘောကိုသိတဲ့အခါမှာကောင်းကြီးတောင်းခံတော့မယ်ဆိုရင်ဘုရားသခင်ရှေ့တော်မောက်၌တစုံတစ်ခုမပါဘဲနဲ့မရဘူးဆိုတာကောင်းတဲ့သဘောပေါက်တယ်အဲကြောင့်ဣဇက်ကပြောတယ်သွားရှာတယ်လာတဲ့အခါမှာယာကုပ်ကယူသွားပြီကောင်းကြီးကယူသွားပြီအဲ့မှာအဲတော်ကအကြီးကျယ်ငိုကြွေးတယ်ဒီမှာသေချာနားထောင်နော်အဲတော်ကအကြီးကျယ်ငိုကြွေးပေမဲ့ဣဇက်ကဘာမှမကြံတော့ဘူးငါသားဘာမှမကြံတော့ဘူးတဲ့ဘာကြောင့်ရဲဆက်သူ့သားကြီးနတ်ဆကောင်းချီးမင်္ဂလာဖြစ်တဲ့သားဦးအရာဆိုတာကနတ်ဆကောင်းချီးမင်္ဂလာဖြစ်တဲ့ double portion ဖြစ်တယ်အဲ့ဒါအရေးအရာဖြစ်တယ် position ဖြစ်တယ် authority လည်းဖြစ်တယ် authority position double blessing double portion ဖြစ်တဲ့ဥစ္စာကိုအဲတော့ကမထီမဲ့မြင်ပြုတ်တယ်တဲ့တမန်ကျမ်းစာကဓမ္မသစ်ကျမ်းရောက်လာတဲ့အခါမှာဟေဘရဲခန်းကြီး7ခန်းငယ်16ထဲမှာသားဦးအရာကိုမထီမဲ့မြင်ပြုတ်တော့အဲတော့တဲ့သူ့ရဲ့သားဦးအရာကိုအဲ့ဒီကောင်းကြီးမတိုင်ခင်မှာပဲဟင်းတဲ့သူကရောင်းနေပြီးသားဖြစ်တယ်ကြည့်နော်အခုကောင်းကြီးကဝိညာဉ်ရေးရာ generation နဲ့ကောင်းကြီးဘုရားသခင်ပေးတော့မှာဒါပေမဲ့ဒီနေရာမှာအဲ့တော့ကသူ့ရဲ့ double blessing position authority ကိုပဲဟင်းနဲ့သူကရောင်းထားပြီးသားအဲ့ဒါကြောင့်ဘုရားသခင် honor မလုပ်ချင်တော့သူဘုရားသခင်ကောင်းကြီးမပေးချင်တော့ဘူးအဲ့ဒါကြောင့်ဒီကနေ့ဘုရားသခင်အလိုတော်နဲ့အသက်မရှင်ဘဲနဲ့ဘလောက်ပဲအဲတော့ကဲတော့ငိုကြွေးပေမဲ့လဲငိုပြတိုင်းလဲဘုရားနားမထောင်ဘူးလို့ကျွန်တော်ပြောတာဖြစ်တယ်အဲ့ညမှာအဲတော့ကအတန်လွင့်ပြီးတော့ငိုကြွေးတယ်လို့ပြောတယ်တမန်ကျမ်းစာကဒါမဲ့အဖေကပြောတယ်ငါသားမကြံတော့ဘူးတဲ့ငိုကြွေးတိုင်းလဲဘုရားနားမထောင်ဘူးကျွန်တော်တော့ကျေးဇူးပြပြန်လဲဆိုပေးပါငိုပြတိုင်းလဲဘုရားနားမထောင်ဘူးအဲ့ဒါကြောင့်အလိုတော်နဲ့ညီအသက်ရှင်ဖို့တုံတင်တာပါနောက်ဆုံးနဲ့ဆုံးသက်ရအောင်မောရှေရဲ့သက်တာကြည့်တဲ့အခါမှာမောရှေရဲ့သက်တာဘယ်မှာတွေ့ရတယ်လဲဆိုတော့တရားဟောရာကျမ်းမှာဘာဖြစ်တယ်လဲဆိုတော့သူကသူ့ရဲ့လူမျိုးတွေကရေပြန်တောင်းတဲ့တနေရာရောက်လာတဲ့အခါမှာအတူချုပ်ပဲပြောတော့မယ်အဲ့မှာမောရှေကစိတ်ဆိုးပြီးတော့မှအမိန့်ပေးရမယ့်ဥစ္စာကိုကြောက်ရေထွက်စေလို့အမိန့်ပေးရမယ့်ဥစ္စာကိုအဲ့ဒီပရိသတ်ကြောင့်လူတွေကြောင့်စိတ်ဆိုးပြီးတော့မှအမိန့်ပေးမယ့်အစားလူတွေရှေ့မှာဘုရားရဲ့စကားတော်ကိုမထီလေးစားပြုပြီးတော့မှသူကင်တဲ့လမ်းနဲ့ရိုက်တဲ့အခါမှာအဲ့ဒါကိုဘုရားကအယမ်းစိတ်ဆိုးတယ်ဒီတိုင်းကြည့်လိုက်တယ်ဆိုဘာလဲအဲ့ဒါရိုက်ယုံနဲ့ရေထွက်ဘာလဲမဟုတ်ဘူးဘုရားသခင်ကိုလူရှေ့မှာသူကအာခံတာ rebel လုပ်တာ violence ဖြစ်သွားတယ်ဘုရားသခင်ရဲ့စကားတော်ကိုနှိမ်ချဆက်ကပ်ပြီးတော့မှနာခံမဲ့အစားအာခံပုံကံမောက်မှာထောင်လွှားပြီးတော့မှလူရှေ့မှာဘုရားသခင်အမိန့်တော်ကိုလုပ်တဲ့အခါမှာဘုရားသခင်ကဂတိတော်မြေတန်သွားတယ်တန်ခွင့်ပေးသွားတယ်နော်ပြီးတဲ့အခါမှာတရားဟောရာကျမ်းရောက်လာတဲ့အခါမှာအခန်းကြီး6ရောက်လာတဲ့အခါပြန်ဖတ်ပါတရားဟောရာကျမ်းအခန်းကြီးရောက်လာတဲ့အခါမှာမောရှေကဘုရားသခင်ရှေ့မှာပြန်ဆုတောင်းတယ်ကိုတော်ကျွန်တော်ကိုလည်းဂတိတော်မြေဝင်ခွင့်ပေးပါဆုတောင်းတယ်ဘုရားသခင်အပြတ်ပြောတယ်မောရှေဂတိတော်မြေဝင်ခြင်းမဝင်ခြင်းနဲ့ပတ်သက်ပြီးတော့မင်းငါ့ကိုနောက်တစ်ခါမပြောနဲ့တော့တယ်ဘုရားသခင်ပြတ်တယ်ကြည့်တော့ဂတိတော်ဝင်ခြင်းမဝင်ခြင်းနဲ့ပတ်သက်ပြီးတော့မောရှေနောက်တစ်ခါဒီဆုကိုမတောင်းနဲ့တော့တဲ့ငါဆုံးဖြတ်ထားပြီးသားငါအမှုစီရင်ထားပြီးသားငါအမိန့်ချမှတ်ထားပြီးသားနောက်ထပ်မင်းတရားကိုထပ်မတောင်းနဲ့တော့အဲ့ဒါမတောင်းနဲ့တောင်ပေါ်တက်မင်းကိုငါယူတော့မယ်တဲ့မောရှေဆိုတာဘုရားသခင်အိမ်တော်တစ်ခုလုံး၌သစ္စာရှိဆုံးပုဂ္ဂိုလ်ဖြစ်တယ်မောရှေဆိုတာကအိမ်တော်တစ်ခုလုံးနဲ့သစ္စာရှိတာမှာကဘအနုညတ်အသိမ်မွေ့ဆုံးပုဂ္ဂိုလ်ဖြစ်တယ်ဘုရားသခင်ရွေးကောက်တော်သူဖြစ်တယ်ဘုရားသခင်ရဲ့ဗိသိက်ခံပုဂ္ဂိုလ်ဖြစ်တယ်တို့ပေမဲ့လေအလိုတော်ကိုညှင်းဆန်ပြီးတော့မှလူတွေရှေ့မှာလူတွေကြောက်ပရိသတ်ကြောက်
ဖယားသခင်နဲ့ relationship တောင်မှပြက်ပြီးတော့မှကိုးကွယ်ခြင်းမားပြီးတော့မှဖယားသခင်ရှေ့တော်မောက်မှာမဟုတ်မဟာလုံးမိတဲ့အခါမှာဂတိတော်ပေါင်းများစွာနဲ့ဂတိတော်မြင်တန်သွားရတယ်အားကြောင့်တရားဟောရကျမ်းဖတ်တဲ့အခါမှာဘုရားသခင်ကဒီဟာနဲ့ပတ်သက်ပြီးတော့မှထပ်ပြီးတော့မှငါ့ကိုစုမတောင်းနဲ့တော့ထပ်ပြီးတော့မှစုမတောင်းနဲ့တော့ဒီဟာကဘာကိုစကားပြောတယ်လဲဒီကနေ့ကျွန်တော်တို့ကဘာသုံးသင်တယ်လဲဆိုတဲ့အခါမှာအသက်တာမှာမှတ်ထားတော့နောက်ဆုံးအသက်တာမှာလူတွေကြောင့်တယောက်ယောက်ကြောင့်အညိုးထားလို့စိတ်ဆိုးလို့စိတ်ကောက်လို့ဒေါသဖြစ်လို့ကိုယ့်ရဲ့ devotion တောင်မှပြတ်သွားတယ်စုတောင်းမဲ့အချိန်တောင်မှစိတ်ညစ်လို့စုမတောင်းမိတော့ဘူးကျမ်းစာဖတ်မဲ့ချိန်တောင်မှအဲ့ဒီပုံကိုကြောင်းတွေးတဲ့အခါမှာကျမ်းစာမှာဖတ်ဖြစ်တော့ဘုရားကိုကိုယ်ကွယ်ဖို့လာခြင်းပေမဲ့လည်းဘုရားเจ้าမှာအဲ့ဒီပုံကိုမျက်နှာမြင်ရင်လုံးဝစိတ်ပြန်ဆိုးမယ်ဆိုပြီးတော့မှအဲ့ဒီပုံကိုရဲ့မျက်နှာမမြင်ခြင်းလို့ဘုရားเจ้าရှောင်ပြီးတော့မှဘုရားသခင်ရဲ့ကိုယ်ကွယ်ခြင်းတောင်မှရှောင်တဲ့အဆင့်အဲ့ဒါတွေကိုပြောနေတာဖြစ်တယ်အရောက်တော့ဘုရားရှင်စကားပြောကောင်းကြည့်ပေးပါစေအဲ့ဒါကြောင့်လူတယောက်ကြောင့်လူတွေကြောင့်ကိုယ့်ရဲ့ကိုယ်ကွယ်ခြင်းပြတ်တာမျိုးတွေလူတွေကြောင့်ကိုယ့်ရဲ့ဘုရားသခင်နဲ့ relationship ပြတ်တာမျိုးတွေဘုရားသခင်အယိုတေတောင်မှတန်သွားတဲ့အဖြစ်ပြက်မျိုးတွေကိုဒီကနေ့ကျွန်တော်တို့ကိုစကားပြောနေတာဖြစ်တယ်အဲ့ဒါကြောင့်ပရိသတ်ကြောင့်ဘုရားသခင်ကြားထဲမှာဘုရားသခင်တောင်မှအယိုတေတန်တဲ့အခါမှာဘုရားသခင်သူ့ကိုဂတိတော်မြင်ရွှေ့ပေးလိုက်တယ်အားကြောင့်ယုံကြည်သူများအသက်တာမှာဒီကနေ့ဘုရားပြောသောနှုတ်ကပတ်တော်မြတ်ကိုဒီကနေ့စင်ကျင်ခွန်အားယူကြရအောင်အချုံအနေနဲ့အားလုံးကိုပြန်ပြီးတော့မှနောက်ဆုံးအနေနဲ့ပြောပြခြင်းနဲ့ပထမအချက်ကဣသေလလူမျိုးများရဲ့ဘုရားသခင်ကစကားနားမထောင်ခြင်းအကြောင်းကနံပါတ်1ပထမအချက်ကမယုံခြင်းခေါင်းမာခြင်းကြောင့်ဖြစ်တယ်ဒုတိယဒါဝိဒ်ရဲ့ဆုတောင်းတန်ကိုဘုရားသခင်နားမညောင်းတာကကာမတက်မဲ့ခြင်းလို့ပြောတဲ့အခါမှာသူများမရနဲ့ဒီကနေ့ပြစ်မှားကြတယ်လို့ပြောချင်တာမဟုတ်ဘူးဒီနေ့လူငယ်များလူကြီးများ online ကိစ္စတွေလည်းပါတယ်ပြောပြမယ်နော်ဆရာတွေကမမြင်ဘူးကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့မိန်းမတော်မှမမြင်ဘူးဒါပေမဲ့ကိုယ့်ရဲ့ဖုန်းထဲကနေပြီးတော့မှ pornography တွေအပြာကားတွေတက်တယ်ပဲပြောမယ်ရှုပ်တယ်အပြာကားတွေ online ကနေပြီးတော့မှခိုးကြည့်နေတာတွေအားလုံးလည်းပါတယ်ကာယသက်မဲ့ခြင်းလို့ပြောတဲ့အခါမှာကိုယ်တိုင်သူများမရနဲ့တွားပြီးတော့မှကိုထိလဲရောက်တွားမဖြစ်မှာပေမဲ့လည်းစိတ်ထဲကနေပြီးတော့မှမကောင်းတာတွေကြည့်ပြီးတော့စိတ်ထဲကနေပြီးတော့လှုပ်ချင်အကုန်လှုပ်တဲ့ဥစ္စာတွေအားလုံးလည်းဘုရားသခင်ကမြင်တယ်အာမင်ရောက်တဲ့ဘုရားရှင်စကားပြောပါစေအဲ့ဒါတွေအားလုံးကာယသက်မဲ့ခြင်းတွေအကုန်လုံးကိုယ့်အတဲ့ကိုလှုပ်ချင်ရတွေးချင်ရပြောချင်ရကြည့်ချင်ရအကုန်လုံးမျက်စိဝါလောက်အောင်ကြည့်ပြီးတော့မှဘုရားသခင်ရှေ့တော်မှာငိုပြတာလည်းဘုရားနားမထောင်ဘူးလို့ပြောချင်တာဖြစ်တယ်ပြီးရင်ကိုးကွယ်ပြီးရင်နီးလမ်းမမှန်ရင်ဘုရားသခင်မျက်မှောက်တော်နဲ့ပတ်သက်လို့ပြိညင်သက်တာတည်တဲ့အခါမှာနီးလမ်းမမှန်တော့ဘုရားသခင်ကအရောက်မပို့ပေးဘူးကိုးကွယ်ခြင်းမှာလည်းနီးလမ်းမမှန်ရင်မရဘူးကိုယ့်အနေကိုအိမ်မှာလည်းအဆင်ပြေပါတယ်ကိုယ့်အနေကို online မှာလည်းတရားနားထောင်လို့ရပါတယ်ကိုယ့်အနေကိုလည်းကြိုက်တဲ့ဆရာကို YouTube ထဲ click လုပ်ပြီးတော့မှနားထောင်ပြီးအိမ်မှာလည်းအေးဆေးအဆင်ပြေပါတယ်ဆရာလည်းမလိုဘူးအသင်းတော်လည်းမလိုဘူးဘာမှမလိုဘူးဆိုရင်ကိုးကွယ်ခြင်းမားသွားပြီဘုရားသခင်ရဲ့နီးလမ်းမဟုတ်ဘူးအဲ့ဒါလည်းဘုရားသခင်နားမထောင်ဘူးအဲ့ဒါကိုပြောတာဖြစ်တယ်အရောက်တိုင်းဆင်ခြင်နိုင်ဖို့ဘုရားရှင်စကားပြောကောင်းချီးပေးပါစေတတိယအချက်မှာကအဲတော်ရဲ့တက်တာဘာကြောင့်ငိုကြွေးပေမဲ့လည်းဘုရားသခင်နားမထောင်တော့တယ်လဲဆိုတဲ့အခါမှာနောက်ဆုံးပိုက်နေနဲ့အဲတော်ရဲ့တက်တာမှာအတောက်အစာဥစားပေးလုံးလို့ပြန်ပြောမယ်အတောက်အစာဥစားပေးလုံးလို့ USA နိုင်ငံရောက်လာပါပြီဆိုပြီးတော့ဘီယာတွေကဈေးပေါ်တယ်အရက်တွေကဈေးပေါ်တယ်ဆေးလေးတွေကဈေးပေါ်တယ်ဟိုဟာတွေကဈေးပေါ်ပြီးတော့မှကိုယ့်အနေကိုအတောက်စားတွေနောက်ကိုပဲလိုက်ပြီးတော့မှဘုရားသခင်ရှေ့တော်မောင်းနိုင်ဘုရားသခင်မကြိုက်ပါဘူးဆိုတာသိရသားနဲ့တောက်တယ်ငုံတယ်ရှူတယ်သွင်းတယ်နောက်မှပဲအသေးတွေကြောက်ကတ်တွေကလီစာတွေတခုခုဖြစ်မှပဲဘုရားသခင်ရှေ့တော်ကိုတော်ရေဘုရားဆရာတွေလက်တင်ခိုင်းဟိုဟာလက်တင်ခိုင်းဟိုဟာ prophet ပြုခိုင်းဒီဟာကိုစီလူခိုင်းဟိုဟာကိုရေဖြန်းခိုင်းမရဘူးအချိန်မီကိုယ့်အနေကိုပြုတ်ပြင်ထိမ့်သိမ်းတတ်ဖို့အရေးကြီးတာဖြစ်တယ်အာမင်အတောက်စာဦးစာပေးလို့နာလေဖျားရှိတော်မောင်းနိုင်ငိုပြရင်လည်းမရတော့နောက်ဆုံးလူတွေကြောင့်ဖျားကိုတော်မှမိတ်ပြက်အယိုသေးတန်းကိုယ်ွယ်ခြင်းတော်မှမာယွင်းကိုယ်ွယ်တင့်တာတော်မှမကိုယ်ွယ်တော့ဘူး devotion ချိန်မှာတော့မှ devotion မယူတော့ဘူးကျမ်းစာဖတ်ချိန်မှာတော့ကျမ်းစာမဖတ်တော့ဘူးဖျားသခင်နဲ့ကိုယ့်ရဲ့ devotional တော်မှပြက်လောက်တဲ့အထိလူတွေကကိုယ့်ကိုနောက်ရှက်နေပြီဆိုရင်အဲ့ဒါတင့်ရဲ့အမားဖြစ်တယ်
အဲ့ဒါပြုတ်ပြင်ပြီးတော့မှဘုရားသခင်နဲ့ပြန်လဲပြီးတော့မှတဲ့မှတ်တတ်ဖို့အရေးကြီးတာဖြစ်တယ်အဲ့ဒါကြောင့်မောရှေလည်းပရိသတ်ကြောင့်ဘုရားသခင်ရဲ့စကားတော်မှနားမထောင်မိတဲ့အခါမှာပရိသတ်တွေထက်မောရှေပဲဆုံးရှုံးရတာဖြစ်တယ်အားကြောင့်ဒီနေ့ဒီအချက်လေးချက်အဖြစ်ရောက်တိုင်းဘုရားသခင်စကားပြောလိမ့်မယ်လို့ယုံကြည်တယ်အသက်တာတီးတီးမှာငိုပြတိုင်းလဲဘုရားသခင်နားမထောင်ဘူးဆိုတဲ့အရာလေးနဲ့အစဉ်ချင်းပြီးတော့မှကိုယ့်ရဲ့အသက်တာတီးတီးကိုတီဆောက်လျက်အသက်တာကိုနှုတ်ကပတ်တော်ကပဲ့ပြင်ခိုင်းလျက်နှုတ်ကပတ်တော်ကထိမ့်သိမ်းခိုင်းလျက်နှုတ်ကပတ်တော်ကဆောင်မခိုင်းပြီးတော့မှဘုရားသခင်လိုတော်တိုင်းအသက်ရှင်ပြီးတော့မှဘုရားသခင်ဘုန်းထင်ရှားစေတော်သားသမီးများဖြစ်ကြရအောင်ဆိုပြီးတော့မှဤမြောက်လောက်နဲ့ရောက်တိုင်းကိုတိုက်သွင်းခွန်အားပေးတုံသင်ပါတယ်လို့ရောက်တိုင်းဘုရားရှင်သူစကားပြောကောင်းချီးပေးပါစေ